Hello အိတ်ဝယ်ဖို့စဉ်းစားနေတဲ့တငယ်ချင်းတွေအတွက်တစ်ချက်ခုတ်နှစ်ချက်ပြအိတ်လေးလုံးပြပြီးမှဖြစ်ပါတယ်အဲ့ဒါကတော့ဖူးကဒီအိတ်လေးကိုအိတ်စိတ်ဆယ်ကနေဝယ်လာတာဖြစ်ပါတယ်ဖူးပြပေးခြင်းတဲ့အိတ်လေးကတော့ဒါမှကြည့်လိုက်ပါတာရာဒါကတော့ပူမာကနေထုတ်တဲ့ဒီလိုမျိုး free ပေါ့နော်ကြည့်လိုက် free ဆိုပြီးတော့ဘာလဲဆိုလို့ရှိရင်ဒီမှာခဲတဲ့နေဘောပင်နေထည့်တဲ့အိတ်လေးတစ်ခုပါတယ်ပြီးရေဘူးပါတယ်ပြီးတော့လို့ရှိရင်ဒီလိုမျိုးပေါ့နော် lens box ပေါ့နော်ထမင်းကြိုက်အိတ်လေးတစ်ခုပါတယ်ပေါ့နော်ဆိုတော့မြင်လိုက်တာနဲ့အိုးမိုက်တယ်ဟာဆိုအဲ့လိုဖြစ်သွားတာပေါ့နော်ပြီးလို့ရှိရင် तू ကလေဒီမှာသူ့ရဲ့ zip ခေါင်းလေးတွေကအစကွာဒီမှာကြည့်လိုက်သူ့ရဲ့အသားတစ်စိမ့်နဲ့လာတာပေါ့နော်ဆိုတော့ဝေါမိုက်တယ်ဟာဆိုပြီးတော့ပေါ့နော်ဖိုးအောင်ကြိုက်သွားတာဆိုတော့အထဲမှာဘာလဲဖွင့်ကြည့်လိုက်မယ်ပေါ့နော်ဆိုတော့ပုံမှန်ဆိုလို့ရှိရင်ဒီရေဘူးတစ်ဘူးဝယ်မယ်ဆိုလို့ရှိရင်လည်းအနည်းဆုံး9ချက်10ချက်လို့တွေ့တယ်ကွာဒီလားဆိုတော့ဒါကသူတခါတည်းအကုန်ပါပြီးသားဆိုတော့မိုက်တယ်ပေါ့နော်ဆိုပြီးတော့ဖိုးလည်းဝယ်ဖြစ်သွားတာဒီလားကိုကအိတ်ဝယ်ဖို့လည်းစဉ်းစားနေတယ်အိတ်ဝယ်ဖို့လိုတယ်ဆိုလို့ရှိရင်တော့ဒီအိတ်လေးကိုဝယ်ကြည့်ပေါ့နော်ဆရာကောင်းတယ်ကြည့်လိုက်ပါဒါကတော့ခဲတဲ့နေဘောပင်နေထဲတဲ့အိတ်လေးပေါ့နော်ဆိုတော့တန်မာတဲ့နော်ဒီဖင်လာမှာအကုန်လုံးဈေးကြီးရကွာတခုဆိုရင်လေဒီမှာကြည့်လိုက်သူရဲ့စစ်ကောင်းလေးရမှာစအသားတစ်စိတ်လေးနေပေါ့နော်ပြီးရင်ဒီမှာဒီလိုရေဘူးလေးပါတယ်ပြီးလို့ရှိရင်တော့ဒီမှာပါဒါလေးကတော့ဖူလို့ထမင်းဘူးလုပ်လို့ရတယ်ပေါ့နော်ထမင်းဘူးမဟုတ်ရင်တော့ကွာပါမုတ်တော့ကိုစားစရာဘာညာထည့်လို့ရတယ်ပေါ့နော်ဆိုတော့အိတ်လေးနဲ့တင်ကွာတော်တော်တန်တယ်ပြောရမယ်ပေါ့နော်ဒီမှာကြည့်လိုက်ပါဒီမှာဘူးလေးဒီလိုမျိုးဘူးလေးပေါ့နော်သူ့ရဲ့အိတ်လေးကလည်းမိုက်တယ်ဒီမှာဘူးလေးကလည်းโอเคဒါစားစရာကိုထည့်ပြီးတော့မှအလွယ်တကူကွာတည်ဝါလို့ရတယ်ပေါ့နော်ဆိုတော့ဒါလေးတွေကကြည့်ရတာအဲ့လိုရုံးကလေးတွေပေါ့နော်ကလေးတွေចောင်းသားတွေအတွက်ထုတ်ထားလားမသိဘူးဒါပေမဲ့ဖူကတော့အလုတ်သွားရင်လည်းလွယ်လို့ရတယ်ပြီးအရန်လည်းမကြည့်ဘူးအရန်လည်းမသိဘူးပေါ့သူရဲ့ size ကလေအလောတော့ပဲဆိုတော့ဒါအဆင်ပြေရပေါ့နော်ဖူကတော့ဒါလေးကို860ကနေဝယ်တာပါဈေးကတော့30ပေါ့နော်30ဆိုပြီးတော့ဈေးကြီးလားဆိုတော့ဈေးကြီးတယ်လို့တော့ဖူကမထင်ဘူးဘာဖြစ်လို့လဲဆိုတော့ပုံမှန်ဆိုရင်တော့8ကိုအစိတ်30အဲ့ဝင်းကျင်မှာရှိရကွာဒါပေမဲ့ဒီဟာလေးကကြတော့ရေဘူးလေးပါတယ်ထမင်းကျလေးပါတယ်ပြီးရင်ခဲတဲ့ဘောဝင်ထဲတဲ့အိတ်လေးလေးပါတာဆိုတော့ဒါလေးကပို့ပြီးတော့မှကိုယ့်အတွက်ပို့ပြီးတော့မှတန်တယ်ပေါ့နော်ဒါကလည်းသူ့ရဲ့marketing တစ်မျိုးပေါ့နော်ဆိုတော့ဒီမှာကြည့်လိုက်ပါအယောင်ကတော့3ယောင်ရှိရယ်ဒါဖိုးယူလိုက်တာလေးကကြမီကိုလေးဟုတ်တယ်အနက်ရောင်လေးလည်းရှိရပေါ့နော်အနက်လေးပြီးနောက်ထပ်တစ်ယောင်ကကြတော့အပြာရောင်ကကြတော့ तू ကနည်းနည်းတောက်တယ်ကွာဒီလားဟိုကမဲနယ်ပြာလို့ပုံစံမျိုးပေါ့နော်ဆိုတော့တကယ်လို့တကယ်ချင်းနေလဲဝက်ကျင်နေဆိုလို့ရှိရင်အခုချိန်ထိအများကြီးရှိသေးတယ်ပေါ့နော်860မှာဘူးကတော့ဒါလိုလားဆိုတော့လိုသလိုမလိုသလိုဖြစ်နေရပေါ့နော်ဆိုတော့ဟိုဒါလေးကိုအလုတ်သွားတဲ့အချိန်ကြာလို့ရှိရင်လွယ်ဖို့ဝယ်ခဲ့ရပေါ့နော်ဆိုတော့တငယ်ချင်းတွေလည်းအဲ့လိုနေဆိုလို့ရှိရင်ဒါလေးကိုတငယ်ချင်းတွေလာပြီးတော့မှ share လုပ်ပြရဖြစ်ပါတယ်တတား